เออมาซีเดเออมาซีเดเฉยๆมาတော့မိသားစုနဲ့ပဲအဲ့လိုပဲအေးအေးချက်လိုက်ပြုတ်လိုက်ပေါ့အရင်ကလည်းမိုင်းစံဖြစ်သွားပြန်တာပေါ့လေအိမ်မှာဟဲ့လို့လောရတာပေါ့မိသားစုနဲ့ပြောရှင်ပဲပေါ့အဲ့တော့ဖယောင်းသားကြောင့်တော့ဒါမျိုးလေးပဲရှိလို့တာပေါ့နောင်တော့မရဘူးအနုပညာပြတ်တန်းလာလို့မိသားစုကလည်းဟိုစရတဲ့ဒီဟိုအရငကအမျိုးသမီးကလည်းအဲဒီအနုပညာလောကတွေက ဟိုတယောက်ဆောင်ဦးကျော်ဟိန်တန်းစင်တယောက်ဆိုတော့လေဟိုသူလည်းဒီအတွေ့အကြုံတီထားပြီးသားပါနားလည်ပြီးသားဖြစ်တဲ့အတွက်ကြောင့်တိတ်ခက်ခဲတော့မရှိပါဘူးဒါမဲ့ဟိုခက်ခဲမရှိဘူးဆိုတော့ခါလေးရောက်လဲကျွန်တော်တို့အနုပညာသမားဆိုတော့လဲဟိုတိတ်ပြီးတော့ဟိုနေ့တူကအလုပ်ရှိချိန်မှလည်းရှိတယ်ခါလေးတော့နော်ဟိုကန်းသားသဖြင့်လို့ပြောရမှာလို့ပေါ့အဲ့ဒါလေးတော့ရှိတယ်အဲ့ဒီခက်ခဲလေးကြောင့်လဲ
ก็ดีแล้วก็เรามากูจินแล้วล่ะนี่น่ะเสียจอสรุปอเปลี่ยนโลกหลูนี่เนี่ยสรุปเนเน่เลยတော့ถ้าจะมันผิดอยู่เนี่ยกว่าแล้วกูนี่ดูว่าดีหลูนี่เนี่ยเปล่ามั้ยดีเจ้านี่เปล่ามั้ยสรุปอเปลี่ยนหลูนี่เปล่าละเจ้าอย่างนี้กูผัดตั้งเนี่ยหัวนี่ก็ไม่รู้เลยสรุปเนเน่เลยတော့ถ้าจะมันผิดだแม้น้องๆเนาะเลยกูฉิโลဝင်ล่ะเนี่ยอนุปัญญาเนเน่เสียจอดีแท้ก็เปลี่ยนยกถ่าบาเว้ยดาเนี่ยก็ผัดตั้งออกมาเว้ย အဲမိသားစုကကျွန်တော်မှာတာအကြီးတယောက်ပဲအဲတမီအလက်တယောက်ပဲအငယ်တယောက်ပဲ၃ယောက်တာတမီ၃ယောက်ပေါ့တာအကြီးကတော့စမ်းတော့စမ်းကြည့်ဘူးတဲ့နှစ်ကားလောက်ဒါပေမဲ့သူကရှက်လို့တဲ့တာကဝါသနာမပါဘူးဒါတမီကတော့ဖြစ်စေချင်တာကျွန်တော်တို့ကကျွန်တော်တို့ဖြတ်တန်းခဲ့တဲ့ဘွားတစ်ယောက်ကတော့စုခင်းလမ်းဖြစ်ရင်ဖြစ်ခဲ့မှာပေါ့ဒါပေမဲ့တာတမီတွေကိုပန်းမွေးရလေးခင်းထားတဲ့လမ်းလေးပေါ်
ဒီကိုကျွန်တော်ကတော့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 ဒီကိုကျွန်တော်ကတ
ဒီတဲ့ရွယ်ရောက်လာတဲ့ခါကျတော့လေဆိုတော့ဟိုတရုတ်ဆောင်ကိုဟိုတခဲကိုတရုတ်ဆောင်ဆိုတော့ဗာလဲဆိုတော့ဟိုတိလာပြီကောနိဟိုအများကြီးအကုန်တိတယ်လို့ပြောဆောင်တော့ဗောကတိလာပြီဆိုအဲ့ဒီအဲ့ပုံမှာပဲကိုကဟိုတရုတ်ဆောင်မှုဘိုင်းပုံမှာကိုကဟိုကိုပဲဟိုတာဝန်ကြည့်အောင်ကြိုးစားမယ်နောက်တစ်ခုကလည်းကိုကဟိုအသက်ရွယ်အပြင်လေစပိုးရင်းဘက်ကိုချိန်လိုက်ပြီဆိုတော့အဲ့ပုံမှာလေတာ
ဟိုအဖက်ဖက်ကပေါ့နော်အများကြီးစဉ်းစားရတယ်ဟိုနောက်အများကြီးအများကြီးအများကြီးပဲအခုဒီမှာကျတော့နည်းနည်းလေးတော့ဟိုခေါင်းဆောင်တဲ့ဆိုင်နည်းနည်းလေးစတရက်တော့နည်းနည်းလေးတော့ရော့တယ်လို့တတ်မှတ်လို့ဒါမှလည်းဟိုတေးဥဆောင်တဲ့ဟာကတော့မရော့ပါဘူးအတူတူပါပဲတန်းတန်းနဲ့ပဲသွားကြတာပါပဲ